မင်္ဂလာရှိသောနေ့တစ်တစ်နေ့ပါလို့ကျွန်တော်အနေနဲ့နှုတ်ခွန်းဆက်သပါတယ်ကျွန်တော်ဒီရက်သက်တပတ်တာနှုတ်ကပတ်တော်များဥပုသ္စာဖြင့်လေ့လာခြင်းအစီအစဉ်ရဲ့နောက်ဆုံးရက်ဖြစ်ပါတယ်ဒီနောက်ဆုံးရက်မှာဆိုရင်ဖျားကိုလွန်ကျူးသောအာနာကိုစန့်ကျင်ခြင်းအကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လေ့လာသွားကြပါစို့ဆက်လက်ပြီးတော့လေးလာခြင်းမပြုခင်ဖရာသခင်ထံဆုတောင်းကြပါစို့။ကောင်းငင်ဘုံ၌ရှိတော်မူသောကျွန်တို့၏အဖမြတ်စွာဖရာသခင်ကိုရောရှင်အားယေရှုတင်ပါ၏။တမန်ကျမ်းစာထဲမှတားသမီးတို့နောက်ဆုံးသောအချိန်ကာလနှင့်ပတ်သက်သောသတင်းစကားများကိုတားသမီးတို့လေ့လာသောအခါ၌လည်းကောင်းမွန်စွာနားလည်သဘောပေါက်နိုင်ဖို့ရန်အတွက်ခွန်အားပေးတော်မူပါပန်ရှင်သောဝိညာဉ်တော်အဖြစ်လမ်းပြပို့ဆောင်ပေးသနာတော်မူအကြောင်းခရစ်တော်၏နာမတော်အဖြစ်ယုံကြည်လေးမြတ်ခြင်းကြီးစွာဖြင့်ဆုတောင်းပါ၏ပါအာမင်ရာထိတ်ကျမ်းခန်းကြီး73အငယ်5မှာဆိုရင်ဖျားသခင်ကိုပြစ်မာသောစကားကို၎င်းပြောတတ်သောနှုတ်နှင့်ပြည့်စုံ၍တဲ့ကျွန်တော်တို့ဖျားသခင်ကိုပြစ်မာတဲ့စကားကိုတဲ့ပြောဆိုတဲ့သူဒီအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လေ့လာကြပါစို့ဒီသခင်ခရစ်တော်ကယ်တင်ခြင်းစီမံကိန်းအတွက်လူစားတိခံပြီးတော့လာတဲ့အခါမှာပါရိရှဲများဆိုရင်သခင်ခရစ်တော်ဆိုရင်ဆွတ်ဆွဲခြင်းနှမျိုးနဲ့ဆွတ်ဆွဲကြတာဆိုရင်တွေ့ရတယ်လူကာခန်းကြီး9အငယ်27မှာသခင်ခရစ်တော်ဟာဆိုရင်တဲ့နော်လူတွေရဲ့အပြစ်ကိုခွင့်လွှတ်တယ်လူတွေရဲ့အပြစ်ကိုခွင့်လွှတ်တာဆိုရင်ဖရားပဲခွင့်လွှတ်နိုင်တယ်။ဒါကြောင့်သခင်ခရစ်တော်ဟာဆိုရင်တဲ့လူတွေရဲ့အပြစ်ကိုခွင့်လွှတ်တယ်လို့ပြောတဲ့ကြောင့်ဖရားကိုလွန်ကျူးပြီးတော့ပြောဆိုတယ်ဆိုတဲ့ဆွတ်ဆွဲချက်ဖြင့်เนาะဆွတ်ဆွဲတာကိုတွေ့ရပါတယ်။ဒါကျွန်တော်တို့ကြည့်မယ်ဆိုရင်လုကာခန်းကြီး9အငယ်အပိုင်းငယ်27မှာဆိုအကျဉ်သူသည်အပြစ်လွတ်ခြင်းခွင့်ကိုတောင်းလင်ယေရှု၏ကိစ္စတွေကျွန်တော်တို့အပြစ်များကိုခွင့်လွတ်ပိုင်ခွင့်အပါဝင်ဖျားသခင်သည်အမှန်ဖြစ်တော်မူသောကြောင့်တဲ့ကျွန်တော်တို့အပြစ်များကိုခွင့်လွတ်ပိုင်သောသူများဆိုရင်တဲ့နော်ကျွန်တော်တို့အပြစ်များကိုခွင့်လွတ်ပိုင်သောသူပါဆိုရင်သခင်ခရစ်တော်ပဲဖြစ်ပါတယ်ဒါကြောင့်သခင်ခရစ်တော်ကိုဆွတ်ဆွဲချက်တရားဆိုရင်တဲ့တရားမြတ်တာမှုမရှိပါဘူးဒါပထမအချက်အနေနဲ့နော်ဖျားသခင်ကိုလွန်ကျူးတယ်လို့သခင်ခရစ်တော်ဆွတ်ဆွဲခြင်းအားဆိုရင်အပြည့်များကိုဆိုရင်ခွင့်လွှတ်နိုင်တယ်ဆိုတဲ့အရာနဲ့ပတ်သက်ပြီးတော့เนาะဖရာသခင်ကိုဆိုရင်လွန်ကျူးခြင်းလို့သူကဆွတ်ဆွဲပါတယ်เนาะသခင်ခရစ်တော်ကိုလူသားတွေရဲ့အပြည့်ကိုခွင့်လွှတ်နိုင်တယ်ဆိုတာဒါဖရာကိုလွန်ကျူးပြီးတော့ပြောတာပဲဆိုပြီးတော့ဆွတ်ဆွဲပါတယ်ဒုတိယချက်ကတော့เนาะမိမိကိုယ်ကိုဖရာဖြစ်တယ်เนาะဖရာသခင်ရဲ့နေရာမှာဆိုရင်ဝင်ယူတယ်ဒါကိုလည်းနော်ဖျားသခင်ကိုပြစ်မာတဲ့သူနော်ဖျားသခင်ကိုလွန်ကျူးပြီးတော့ပြောတဲ့သူလို့ဒီနှစ်ချက်အားဖြင့်နော်သခင်ခရစ်တော်ကိုဆွတ်ဆွဲတာဆိုရင်ကျွန်တော်တွေ့ရပါတယ်နော်ယောဟန်ခန်းကြီး30အငယ်33မှာဆိုရင်တွေ့ရပါတယ်နော်ဒါကြောင့်ဘယ်သူမဆိုနော်ဟန်ဆောင်တဲ့သူဒါမှမဟုတ်မိမိကဖျားပါလို့ကြွေးကြော်တဲ့သူဒါမှမဟုတ်လည်းဖျားခဲ့သူအခွင့်ထူးများကိုဆိုရင်တောင်းလျှောက်ရင်တဲ့เนาะဖျားသခင်အခွင့်ထူးများကိုတောင်းလျှောက်မယ်ဆိုရင်တဲ့ဒီလူတွေအားဆိုရင်ဖျားသခင်ကိုလွန်ကျူးတဲ့သူများဖြစ်တယ်လို့ပေါ်ပြထားတာဆိုရင်တွေ့ရပါတယ်။เนาะတိမောသေဩဝါဒစာပထမဆုံးခန်းကြီး1အငယ်9မှာဆိုရင်ကျွန်တော်လည်းဖတ်ပြချင်ပါတယ်။တိမောသေဩဝါဒစာဒုတိယဆုံးခန်းကြီး1เนาะအငယ်9ဖြစ်ပါတယ်။เนาะတိမောသေဩဝါဒ1အငယ်9နော်ငါစကားကိုစင်ကျင်လောဟောဒီမှာအငယ်9မှာပေါ့နော်ထုံးတန်းစင်တာတိုင်းတဲ့နော်လဲလုတ်တော်သူဒီလဲတဲ့နော်ကျွန်တော်တို့ဒီထဲမှာဆိုရင်ဒီတွန်တင်ချက်များပေါ့နော်တွန်တင်ချက်နဲ့လူတို့ရဲ့ဖျားဆက်ကြမှာဆိုရင်ဖြံပြေတဲ့သူဟာဆိုရင်တဲ့တူပဲရှိပါတယ်တဲ့နော်လူတွေနဲ့ဖျားကြားမှာဆိုရင်ဆက်ဆံမှု
လူတွေရဲ့အပြစ်ကိုခွင့်လွှတ်နိုင်ဖို့အတွက်ကြားဝင်ဖြန့်ဖြေတဲ့သူတွေအားဆိုရင်တဲ့เนาะသခင်ခရစ်တော်တူပဲရှိပါတယ်အဲ့ဒီဖြန့်ဖြေတဲ့သူအားဆိုရင်ခုနပြောတဲ့အတိုင်းပါဆိုရင်တဲ့เนาะသခင်ခရစ်တော်တူတာလဲဖခင်နဲ့လူစัจ जा မှာဆိုရင်တဲ့เนาะကျွန်တော်တို့ကဒီကြားဝင်ဖြန့်ဖြေတဲ့သူပါဆိုရင်သခင်ခရစ်တော်တူပဲဖြစ်ပါတယ်နော်တိမောသေဩဝါဒစာပထမဆုံးအခန်းကြီး1နော်အငယ်9မှာဆိုရင်ကျွန်တော်နေနဲ့ဖတ်ပြချင်ပါတယ်ပထမဆုံး1အငယ်9မှာဆိုရင်ဖယားသခင်တဆူဒီရှိတော်မူ၏ဖယားသခင်နှင့်လူတို့ဤစัจ जा မှာလူဖြစ်သောယေရှုခရစ်ဒီဟုသောအာမခံတူဒီရှိ၏နော်ရှင်ပေါလုဟာဆိုရင်ကျွန်တော်တို့သေချာပြောတာပါတယ်ဖယားရှင်နဲ့လူစัจ जा မှာဆိုရင်နဲ့သခင်ခရစ်တော်ဒီဟုသောအာမခံတူတည်းရှိပါတယ်။တော့ဒါကျွန်တော်တို့သတိထားဖို့ရေးကြည့်ပါတယ်။သခင်ခရစ်တော်မဟုတ်ပတဲ့နောက်တခြားလူများကိုလည်းအာနာပေးတာလားဆိုတော့လေအာနာမပေးတာပါဘူး။သခင်ခရစ်တော်တူဒီတာလေတဲ့ကျွန်တော်တို့ကိုဆိုရင်ဖခင်နဲ့လူဆက်ကြမှာအာမခံတယောက်ပဲဖြစ်ပါတယ်။ဒါကြောင့်ယောမအသင်းတော်ရဲ့တုံ့ပြန်ချက်မှာဆိုရင်တဲ့ဘုန်းတော်ကြီးများဆိုရင်ဖခင်နဲ့အပြစ်ရှိတဲ့လူများကြားမှာဆိုရင်ကြားဖြန့်ဖြေတဲ့သူလို့ဆိုတာဆိုရင်တွေ့ရပါတယ်။ဒါကြောင့်ဘုန်းတော်ကြီးရဆိုရင်တဲ့ကြည့်မယ်ဆိုရင်လူသားပဲဖြစ်ပါတယ်။အပြစ်သားပဲဖြစ်ပါတယ်။ကျွန်တော်တို့အတွက်ကြားဖြန့်ဖြေတဲ့သူမဖြစ်နိုင်ပါဘူးတဲ့။နော်။ယေရှုဟာဆိုရင်ဖခင်သခင်ဖြစ်တော်မူသောဖခင်သခင်ကိုတဲ့ပြစ်မှားခြင်းမျိုးမဟုတ်ပါနော်ဒါပေမဲ့ဖယားမဟုတ်ဘဲနဲ့နော်နှစ်ခုစလုံးကိုဆိုရင်ကျူးလွန်တဲ့သူတိုင်းအားဆိုရင်နဲ့နော်ဖယားသခင်ကိုပြစ်မှားခြင်းပဲဖြစ်ပါတယ်နော်သခင်ခရစ်တော်ကိုယ်တိုင်ကဆိုရင်ဖယားဖြစ်တဲ့အတွက်ကြောင့်နော်ဖယားကိုလွန်ကျူးပြီးတော့ပြောဆိုတယ်လို့နော်ပြောလို့မရပါဘူးဖယားသခင်ခရစ်တော်အားဆိုရင်ဖယားကိုလွန်ကျူးပြီးတော့ပြောတယ်လို့ဆွတ်ဆွဲလို့မရပါဘူးဘာဖြစ်လဲဆိုတော့ဖယားသခင်နော်သခင်ခရစ်တော်ကိုယ်တိုင်အားဆိုရင်ဖယားဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါပေမဲ့လူသားများအနေနဲ့မိမိကိုမိမိဖယားဖြစ်ပါတယ်။နော်ဖယားရဲ့နေရာဖယားရဲ့အဆင့်ကဲသို့နေမယ်ဆိုရင်တော့ဒါဖယားသခင်ကိုပြစ်မှားခြင်းပဲဖြစ်ပါတယ်။နော်ဒါကြောင့်ကျွန်တော်ကြည့်မယ်ဆိုရင်သူသဖြင့်ဒီပုတ်လီယိုနော်ကျွန်တော်73ဒီမှာဆိုရင်ကျွန်တော် ncyclic letter နော်စာမျက်နှာ193မှာဆိုရင်ယောမအသင်းတော်ဟာဆိုရင်တဲ့ရစ်ပြောဖိတ်များဆိုရင်တဲ့နော်ရစ်ပြောဟိတ်များဆိုရင်အပြစ်သားများကိုဆိုရင်ခွင့်လွတ်နိုင်တယ်လို့တွင်တင်ထားပါတယ်ဒါအပြင်သူတို့အရေးပါဆုံးခေါင်းဆောင်ပါဆိုရင်တော့ကဘာကြီးပေါ်မှာဆိုရင်ဖျားသခင်ရဲ့နေရာကိုဆိုရင်ယူထားတယ်လောကမှာရှိတဲ့နော်ဖျားသခင်ရဲ့နေရာကိုဆိုရင်ယူထားတယ်เนาะဒါကြောင့်เนาะဒီနေရာဒီကဘာမြေကြီးပေါ်မှာဆိုရင်အနန္တတကူရှင်ဖျားသခင်ရဲ့နေရာကိုယူထားတယ်လို့ရေးသားထားတာဆိုရင်ကျွန်တော်တွေ့ရပါတယ်เนาะဖျားသခင်ကိုလွန်ကျူးသောတကူอ่ะဆိုရင်တဲ့เนาะလူတိုင်းကိုးကွယ်ဖို့ရန်အတွက်သူတို့อ่ะဆိုရင်တွန်းအားပေးလိမ့်မယ်ဒါပေမဲ့ဖျားသခင်ကိုကျွန်တော်ကြည့်မယ်ဆိုရင်ဖျားသခင်ရဲ့လူတွေကိုဆိုရင်အတင်းအကျပ်ဝုတ်ပြုတ်ခြင်းကိုဆိုရင်မတောင်းဆိုဘဲနဲ့တဲ့စိတ်ရင်းမှန်ဖြင့်ကိုးကွယ်ဖို့ပဲเนาะဘုရားသခင်အားဆိုရင်တောင်းဆိုတာဖြစ်ပါတယ်เนาะကျွန်တော်တို့ဝုတ်ပြုတ်ကိုးကွယ်ခြင်းမှာဆိုရင်အတင်းအဓမ္မဝုတ်ပြုတ်ကိုးကွယ်ဖို့ရန်အတွက်เนาะဘုရားသခင်အားဆိုရင်မတောင်းဆိုတာပါဘူးเนาะဒါဟုတ်ဆိုရင်ကျွန်တော်တို့အနေနဲ့သေချာမှတ်သားထားဖို့အရေးကြီးပါတယ်ကျွန်တော်တို့ဒီလောကကဘာမှာဆိုရင်တော့နိယာမနှစ်ခုပဲရှိပါတယ်ဒီတစ်ခုကတော့သစ္စာစောင့်တည်မှုနောက်တစ်ခုကသစ္စာမဲ့ခြင်းဆိုတဲ့အရာနှစ်ခုပဲရှိပါတယ်ဘုရားသခင်ရဲ့ပြည့်ညတ်တော်နဲ့ယေရှုရဲ့ယုံကြည်ခြင်းတို့ကိုဆိုရင်ကျွန်တော်တို့သစ္စာရှိမလားဒါမှမဟုတ်ရင်လေဒီအရာကိုကျွန်တော်တို့သစ္စာမဲ့မလားဒီနှစ်ခုပဲကျွန်တော်တို့ရှိပါတယ်အောင်ဖျားသခင်ကိုတဲ့เนาะဒီမှာဆိုရင်ယေရှုရဲ့ယုံကြည်ခြင်းကိုဆိုရင်เนาะကျွန်တော်တို့လိုက်နာမယ်ဒီစံနှုန်းတွေကိုကျွန်တော်တို့မြင့်တင်ဖို့ရန်အတွက်တဲ့
เนาะจนเราอาลงว่าส่วนปูไปแล้วจีมาได้เนาะครียาเนาะตัดดีชีบุลูอับบาร์ได้คุณอะไรเช่นเนาะจนเราเปลี่ยนอะไรได้จนเราว่าส่วนจ้าขันเนี่ยมันเนื้อไม่ยาวอู้ตะเคียนครึ่งตัวน่ากูไล่มาซาดันน่ากูไล่มาดีนะเชฟไปจ้าชีบาร์ได้ถ้าเจ้าน่าขันดูเนี่ยมันน่าขันดูจ้ามาส่วนเนี่ยเนาะดีเนี่ยนะไม่มีงาส่วนจันโอชินชินลินลินกวยเปียนี่บุยจีบาร์เลยเอาจันโอรู้เฉยได้เนี่ยได้มาส่วนเนี่ยตะเข่งครึ่งดอกลูได้สองเยี่ยนไข่มาได้เอาตันได้ด่าชิจาบุลูอับบาร์เลยพยาตะเข่งเนี่ยตาตมีได้งาส่วนไข่มาเนาะตันได้ด่าชิบุยจีบาร์เลยเนาะคุณอารวาจันโอรู้เปียวได้แต่มาส่วนเนาะดีนาคันได้ดูเนี่ยมันนาคันได้ดูจ้ามาส่วนเนนไม่ซีมีงูส่วนจันโอรุเชนเชนเลนเลนกวยกวยเปียเปียมีนตาโพลูอับบาร์เลยนอกจากตัดยาเก่าเงินตำนานเดินสกาส่วนพี่อาตะเขียนพี่เนี่ยตัวกูสาวสาวได้ดูดีตะเขียนครึ่งตัวยังยงจีเชงกูสาวสาวได้ตั้งเชนดูดีนอกดีเอียร์เลยส่วนจันโอรุกวยกวยเปียเปียจันโอรุมีนตาโพลูอับบาร์กวยกวยเปียเปียจันโอรุชีบุเยจีบาร์เลยถ้าอย่างคริยันตาดมีเนี่ยเราส่งเนาะเชิงกาลามาใครมาเราตันได้ดังที่พยาธิเขียนเนี่ยเราไล่เนี่ยพยาธิเขียนเนี่ยตั้งเชิงเนาะตูเนี่ยพี่พยาธิเขียนประมาณเดซาชีโดตาดมีเนี่ยยาวสิยาวสิพี่นายจะบอกด้วยจันโอรุเนี่ยไต่ตัวอาบินเนี่ยสุดดังไปบาร์เลยอาลุงบ่มาพยาธิเขียนจวนว่าสาวดอกก้าวยิ้มมิงลาพยาธิต้องลองไปบ้างสิอาเมน